တောင်ကိုရီးယားနိုင်ငံကထရက်ကားယာဉ်မောင်းနေရဲ့တပတ်ကြသွေးမှမှုကြောင့်စီမီကွန်ဒက်ချစ်ပြတ်သက်ဆင်ထုတ်လုပ်ပြီးကျောင်းနိုင်ငံကိုရောင်းချနေတဲ့အေဂျင့်တွေရဲ့တင်ပို့ရောင်းချရမှုတွေထက်တန်စေခဲ့ရတယ်လို့ကိုရီးယားနိုင်ငံကကုန်သတ်မှုအသင်း KND ကပြောဆိုလိုက်ပါတယ်။တပိတ်ကြောင့်တောင်ကိုရီးယားစစ်မှုလုပ်ငန်းအတွက်ဒေါ်လာ100,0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 00,
Samsung Electronics ရဲ့ chips ပြားတွေ ပို့နေတဲ့ တရုတ် ကုမ္ပဏီတွေကို chips wafer ပြားတွေ ပို့ဆောင်ချိန်မှာ အခက်အခဲတွေနဲ့ ရင်ဆိုင်ခဲ့ရပြီး တပတ်အတွင်း တန်ချိန် 90 လောက် တင်မှုမှု နှောင့်နှေးခဲ့ရတယ်လို့ KIDA က ပြောထားပါတယ် တပင်းရဲ့ စင်ကဲဖြစ်စဉ်အနေနဲ့ တရုတ် ကုမ္ပဏီဟာ အစောပိုင်းမှာ chips ပြန်ထုတ်လုပ်မှု ရပ်တန့်သွားတာ ဖြစ်တယ်လို့ ကြေညာခဲ့ရပြီး နောက်ပိုင်းမှာတော့ chips ပြားတွေကို Korea ကနေ တရုတ် ကို မရောက်လာတာ ဖြစ်တယ်လို့ ပြန်ပြောင်း ဖော်ပြခဲ့ရပါတယ် Truck ကားသမားတွေကတော့လောင်စာဆီးဆေးတက်လာပြီးအနည်းဆုံးအခကြေးငွေအမှားကန်ဆယ်လည်းမရရှိတဲ့အတွက် Truck ကားသမားများတမကကတောင်ကိုရီးယားအစိုးရနဲ့၄ချိန်တိုင်းဆွေးနွေးပြီးနောက်ပြည်လည်မှုမရရှိခဲ့တာမှဆက်လက်သွေးမောက်သွားမှာဖြစ်တယ်လို့ပြောကြားထားကြပါတယ်။တောင်ကိုရီးယားတယ်ယူပို့ဆောင်ရေးဝန်ကြီးဌာနရဲ့ဇွန်လ 14 ရက်ထုတ်ပြန်ချက်မှာတော့လက်ရှိအခြေအနေကိုပြောဆိုဖို့ဆန္ဒမရှိသလိုဖြေရှင်းနိုင်စေမရှိတဲ့အတွက်လည်းစိတ်မကောင်းဖြစ်ရတယ်လို့ဖော်ပြထားပါတယ်။ Samsung နဲ့ကမ္ဘာဒုတိယအကြီးဆုံးမမိုရီချစ်ထုတ်လုပ်သူ SK ဟိုင်းနက်စ်တို့အနေနဲ့အနည်းဆုံး3လောက်တော့ဒီခြေနေကုန်ထိန်းထားနိုင်လိမ့်မယ်လို့လေ့လာသူတွေကပြောဆိုထားပါတယ်။ထရက်ကားသမားတွေရဲ့ကားလားချစ်ကြတဲ့ပိတ်ကြောင့်အစားအစာအရက်လေယာဉ်နဲ့ငါးဖက်တက်ကုန်အသေးစားလုပ်ငန်းရှင်တွေနဲ့တင်ပို့ရောင်းချသူတွေလည်းထိခိုက်စေခဲ့ပါတယ်။တောင်ကိုရီးယားရဲ့နာမည်ကျော်ထုတ်ကုန်ဖြစ်တဲ့ဆို
ကိုရီးယားနိုင်ငံကကုန်သွယ်မှုအသင်း KIDA ကပြောကြားထားပါတယ်။